也有悲。对对。三位的家在木匠，南安家比较贵，我有杨家祖名，一不外国，咱俩哪里对？对对。မြန်မာစကားနဲ့တခြားနိုင်ငံခြားစကားတွေအတွက်ခေါကုခွေရောင်းချမှုတွေပြည်ပင်ပြီးတဲ့နောက်မှာတော့နိုင်ငံခြားစကားတွေရောင်းချနေတဲ့လမ်းဘေးအခွေတွေတွေကအခုလိုဆန္ဒပြခဲ့ကြတာဖြစ်ပါတယ်။အခွေမရောင်းရတဲ့နောက်ပိုင်းသူတို့ရဲ့စာဝန်နေရေးကျတဲ့လာမှုကြောင့်အခုလိုဆန္ဒပြပွဲကိုစီစဉ်ခဲ့တာလို့ပြောပါတယ်။လမ်းဘေးမှာအခွေရောင်းချခွင့်ပေးဖို့တောင်းဆိုခဲ့တဲ့ကိုထွန်းလျောင်ကတော့သူတို့ရောင်းတဲ့အထဲမှာမြန်မာစကားတွေမြန်မာသချင်းတွေမပါတဲ့အတွက်မူပိုင်ခွင့်ကိုမချိုးဖောက်ဘူးလို့ပြောပါတယ်။ကျွန်တော်တို့အပေါ်ကပြီးတော့အောက်ကဖမ်းတယ်ကျွန်တော်တို့မှပြစ်ဒဏ်နဲ့ကြားခံပြီးသွားပြီလက်ရှိလည်းကျွန်တော်အမှုကြီးဆိုင်နေဒါမှကျွန်တော်တို့ဖမ်းစည်းတိုင်းဗမာညီညာဝေမပါဘူးဗမာကားမပါဘူးဗမာတချင်းမပါဘူးเนาะဒီမူပိုင်ခွင့်ဆိုတဲ့ဟာကိုကျွန်တော်ချိုးပေါက်ပြီးတော့လည်းအခွင့်မျိုးတွေလည်းမပါလာဘူးဒါမှကျွန်တော်ရှိမှအင်္ဂလိပ်ကိုရီးယားအဲ့လိုမျိုးပဲမီးလက်ရှိလည်းကျွန်တော်အမှုကြီးဆိုင်နေကျွန်တော်မိသားစုနောက်မှာလုံးဝရိုင်းနေတာသူတို့တွေဆန္ဒပြတဲ့အကြောင်းအရာ၄ချက်ထဲမှာတော့1996ရုံးမြင့်တန်ကြားနဲ့ဗီဒီယိုဥပဒေကိုပြင်ဆင်ဖြေလျှော့ပေးဖို့နိုင်ငံခြားရုပ်ရှင်တွေကိုဈေးတက်တက်တက်ဝယ်ယူကြည့်ရှုခွင့်ရဖို့မြန်မာသချင်းနဲ့ရုပ်ရှင်ခိုးခုခွေတွေကိုပဲအရေးယူပေးဖို့နဲ့နိုင်ငံခြားဗီဒီယိုခွေဝယ်ယူရောင်းချသူတွေရဲ့စာဝန်တွေကြက်တဲမှုကိုစာနာနားလည်ပေးဖို့ဆိုတဲ့အချက်တွေပါဝင်ခဲ့ပါတယ်။နိုင်ငံခြားရုပ်ရှင်များကိုဈေးလုံးတက်တာသွားဖြင့်ဝယ်ယူကြည့်ရှုခွင့်ရရှိရေးဒိုးရေးဒိုးရေးလမ်းဘေးအခွေတွေအနေနဲ့အင်္ဂလိပ်ကိုရီးယားကတ်တွန်စတဲ့ဇကားရီသားရောင်းချဖို့လဲကိုထွန်းလင်းအောင်ကတိုက်တွန်းခဲ့ပါတယ်။မခုံးမတကောင်ကြောင့်တလီလုံးအပုတ်မခံနိုင်ဘူးလို့လဲသူကပြောပါတယ်။အခုလမ်းဘေးမှာရောင်းတဲ့လူတွေအားလုံးကလည်းမူပိုင်ခွင့်ကိုမချိုးပေါက်ပါနဲ့။နော်။ကို့ကြိုးစီပေါက်တစ်ခုတည်းမကြည့်ပဲနဲ့။နော်။ကို့ဝမ်းရည်အတွက်အားလုံးဖြည့်ရှင်းနေတဲ့အချိန်မှာလူများမူပိုင်ခွင့်ကိုတော့မချိုးပေါက်ပါနဲ့။ကိုမကိုအင်္ဂလိပ်ကရောင်းကတ်တွန်ကရောင်းကိုရီးယားကရောင်းအဲ့ဒါပဲရောင်းစေရှင်လေချိုးပေါက်လာတော့ရှိတော့လေတင်းတင်းထန်ထန်အေးအေးယူပေးပါ။ဒါကြောင့်လို့ငခုံးမတစ်ကောင်လုံးကျွန်တော်တရေလုံးမပုတ်နိုင်